นี่ละวะนี่มาฮันนี่บ้าฮันนี่นี่เขาอยู่ดีกันเลยวิโรที่นี่มาทุกชาติต้องไม่เสียไปจากไหนคือชิบาร์เลยถ้าการรอกระเป๋าจะละมาอยู่ประมาณที่ชิ้นนี้เด้อข้างหน้าต้องที่สาวทาร์เลยกระเป๋าเอเซกิเรสซี่ได้เย่ปัตมาอุ้งต่อจูเนียร์เคียร์และซิลิโคนโดยังพยาบาลเนี่ยไม่เสียไปต่อมาเว็บชิบาร์เลยใช่ဟုတ်ကဲ့ပါဒီပြပွဲကိုဆိုလို့ရှိရင်တော့ New Reality ကနေပြီးတော့လာမယ့်17 17နဲ့23ရက်တွေမှာကျင်းပပြီးတော့မှာပါဟုတ်ပြီထင်စာရေးဘယ်လိုမျိုးတွေရောင်းချပေးမလဲဆိုတာကိုပြောပြလိုက်ရအောင်เนาะဒီပွဲမှာဆိုလို့ရှိရင်ခုနလောက်မှာရှိရဲ့တိတက်အခန်းတွေကိုရောက်ချပေးသွားမှာပါဒီခုနလောက်မှာဆိုလို့ရှိရင် square feet 880 square feet ကနေ1963အထိကျယ်ဝန်းပြီးအခန်းဖွဲ့စည်းပုံအနေနဲ့က2 bedroom ဖြစ်ပါတယ်ခန္ဓာထယ်ဝါရဲ့ပြင်ဆင်မှုတွေအပြင် fully furnished ပါဝင်မှာပါဒါအပြင်အလွှာကိုစား view guest lobby တစ်ခုထည့်သွင်းပေးထားတဲ့အပြင်အခန်းအရဆိုလို့ရှိရင်လည်း14ခန်းသာပါဝင်ပါတယ် luxury lifestyle နေခြင်းနဲ့လူကြီးမင်းတို့အတွက်တကယ်ကိုရွေးချယ်စရာကောင်းတဲ့ perfect choice နေရာတစ်ခုပါကမ္ဘာစစ်မီနီးပညာရေးနဲ့ luxury ဆက်ဆံတည်ဆောက်ထားပြီးတော့အလွှာပေါင်း26လွှာနဲ့အဖွဲ့ကြီးတည်ဆောက်ထားပါတယ်ဒီနေရာမှာမှမရှိသေးတဲ့ပင်လယ်မျက်နှာပြင် main sea level ကနေ365ပြည့်အထက်နဲ့ကဘာဖြားလမ်းမအနေဆိုရင်အမြင့်ပေ290မှာတည်ရှိနေတယ်ဟန်နို23လောက်မှာဆိုရင် 118 degree infinity swimming pool လည်းပါရှိနေပါတယ်ဒါအပြင်စက်မရေးအတွက်ကိုယ်ရင်ကိုယ်ရာကနေအပြင်သွားစရာမလိုပဲနဲ့ကိုယ်ကိုယ်တို့ထဲမှာပဲ gym sock ကစားနိုင်တယ်ဒါရီအပြင်ကို sauna jacuzzi တွေအပြင် facility room လေးပါပါရှိနေရဖြစ်တဲ့အတွက်နေထိုင်တဲ့လူကြီးမင်းတို့အနေနဲ့ meeting room ဒါမှမဟုတ်ရင်ဘတ်ဒေးပါတီတွေကိုလည်းဒီကွန်ဒိုထဲမှာပဲတစုတစည်းရဲ့နဲ့အသုံးပြုနိုင်မှာပဲဖြစ်ပါတယ်ရှင်။ဒီကူးခံကနေလည်းလှပတဲ့ရန်ကုန်မြို့တော်ကြီးကို panoramic view နဲ့မြင်ရမယ့်အပြင်ခြေတကုံဖျား view အင်းရကန် view တွေကိုလည်း wide view နဲ့မြင်ရမှာပဲဖြစ်ပါတယ်။ဒါရီတွေမကလေပါဘူး။အရေးပေါ်အခြေအနေအတွက် restaurant ထိဆုံးမှာ helipad system ground floor ကနေ fifth floor ထိ commercial area မှာဆိုလို့ရှိရင် restaurant shopping mall spa cinema တို့ကိုလည်းထပ်မံထည့်သွင်းပေးထားပါတယ်။ဝယ်ယူသူတိုင်းအတွက်ပြပွဲအတွင်းအထူး promotion တွေကိုပြောပြရမယ်ဆိုရင်တသက်တာလုံးအတွက်ကားပါကင်တစည်းစာအခမဲ့ရရှိမဲ့အပြင် furniture discount coupon ရရှိမဲ့အခွင့်အရေးလည်းပါဝင်ပါတယ်။ Kia Residence ဆိုလို့ရှိရင်ကဘာကြီးပြားလမ်းပေါ်မှာနေရာကောင်းကောင်းနဲ့အချက်ချကြပြီ။ဒီကဲကိုအခမ်းအနားဆုံး luxury တစ်ခုအဖြစ်ဖန်တီးတည်ဆောက်ထားတယ်။ Luxury bag အပြည့်အဝရရှိစေနိုင်မဲ့ကွန်ဒိုတစ်ခုပဲဖြစ်ပါတယ်။ပြပွဲကြောင့်လေးပြန်ပြောပြပေးမယ်နော်။ပြပွဲရက်လေးကတော့အခုလာမဲ့ August 17 22 23မနက်စင်နိုင်ရနေပြီးတော့ညနေ4နာရီအထိ3ရက်တနိုင်စင်ပါပြီးသွားမှာပါ။ပြပွဲနေရာလေးကတော့မယန်းကုန်းမြို့နယ်ကဘာကြီးဖျားလက်မပေါ်ကလက်ရှိရောင်းချပေးမယ်။ကဘာကြီး Executive Resident မှာပဲဖြစ်ပါတယ်ရှင်။ပြပွဲလေးမတိုင်ခင်ဒီဗီဒီယိုလေးကနေပြီးတော့အခန်းလေးတွေကိုလေ့လာနိုင်ပါတယ်။အခန်းလေးတွေကိုကြည့်ပြီးလို့တက်နှစ်တက်တယ်ဆိုလို့ရှိရင် post မှာပါတဲ့ဖုန်းနံပါတ်လေးကိုဆက်သွယ်လိုက်ပါနော်။အားလုံးပဲမင်္ဂလာရှိတဲ့နေ့လေးကိုပိုင်ဆိုင်ပြီး New Home နဲ့အတူ Junior Kenya Resident လေးကိုလေ့လာဝယ်ယူဖို့ဖိတ်ခေါ်လိုက်ပါတယ်ရှင်။